Okay ချီရေး chef ဆိုင်ကြိုးဆိုပါတယ်ကျွန်တော်တို့နောက်ပိုင်း Apple product တွေကနေစပြီးတော့ဗောနော်ဖြစ်လိုက်တဲ့ဇလန်းဗော Android flagship device တွေမှာပါဖုန်း charger တွေမထည့်ပေးတော့တဲ့ကိစ္စတော့ဒါအားလုံးပဲသိပြီးသားဖြစ်မှာပါကိုက iPhone 12ကနေပြီးတော့ iPhone 13ကိုပြောင်းတာတော့ iPhone 11ကနေပြီးတော့13ကိုပြောင်းတာတော့မှာတော့သိပြီးတော့ကိစ္စမရှိဘူးကိုက Android ကနေ Apple ကိုပြောင်းပြီဆိုလို့ရှိရင်ကိစ္စရှိတယ်ကို့မှာ charger မရှိတော့ဘူးရှိနေတဲ့ charger က iPhone ရဲ့20W fast charging ကိုအပြည့်အဝအသုံးချလို့ရချင်မှရမယ်ပြီးတော့ပိုဆိုးတဲ့တစ်ခုရှိသေးတယ်အခုလောလောဆယ်သုံးလို့ရနေသေးတယ်ဆိုရင်တော့မှနောက်ပိုင်း iOS version update တွေမှာသုံးလို့မရတော့တာမျိုးဖြစ်ကောင်းဖြစ်နိုင်တယ်အဲ့ဒါမျိုးရှိတယ်ဆိုတော့ iPhone တွေဝယ်ပြီဆိုလို့ရှိရင် iPhone နဲ့ကောင်းကောင်းသုံးလို့ရတဲ့ charger တစ်ခုဝယ်ဖို့လိုလာတယ်အဲ့ဒါခေါင်းစားစရာပြဿနာတစ်ခုရဘာလို့ဆို Apple accessories တွေကဈေးအရန်ကြီးတယ် charger နဲ့ကျိုးနဲ့ပေါင်းလိုက်လို့ရှိရင်ဈေးကမျက်ရည်ပါကျတယ်ထားပါတော့နော်အကုန်လုံးအဆင်ပြေတယ်ကို့မှာလည်း charger ရှိပြီးသားဆိုရင်တော့မှကျွန်တော်လုပ်တဲ့ကိစ္စတစ်ခုရှိတယ်အချိန်ကုန်သက်သာခြင်းလို့ charger ကိုခဏခဏကျွန်တော်ပြန်မရှာနေခြင်းလို့နေရာတကာမှာအသွင်းလို့ရအောင်လို့ဥပမာအဖြစ်များအိတ်ခမ်းမှာတစ်ခုထားမယ် charger ကိုနော်အိတ်ခမ်းမှာတစ်ခုထားမယ်အပြင်သွားရင်ယူသွားဖို့အတွက်လွယ်အိတ်ထဲမှာတက်တစ်ခုထည့်ထားမယ်ရုံးမှာတစ်ခုထားမယ်အဲ့လိုမျိုးဆိုလို့ရှိရင်ပို့ပြီးတော့မျက်ရည်ဝဲတယ် charger ဘိုးကြီးပဲ3သိန်းမိုးလောက်ကျတယ်တကယ်မနောက်ပုံမှန်လင်းပြောရင်အဲ့လောက်ကြီးကြတော့မတဒါတော့ဘူးဗျာဒီလားဖုန်းတစ်လုံး30ကျော်30ဝန်းကျင်လဲပေးဝယ်ထားပြီအဲ့ဒါကို3သိန်းလောက်ထပ်ပေးရမယ်ဆိုတဲ့ကိစ္စကြီးကြတော့မမိုက်တော့ဘူးဆိုတော့ Apple ရဲ့ first party product တွေမသုံးတော့ဘူးပေါ့ပေါ့ပဲ charger ကောင်းနေသုံးမယ်ပေါ့အဲ့လိုဆိုရင်ရလဲခေါင်းကကိုက်ရသေးတယ်ကျွန်တော်ဆိုကြုံမှုတယ်ဖုန်းကအားကုန်တော့မယ် charger ခေါင်းလည်းရှိတယ်ကျိုးလည်းရှိတယ်ဒါပေမဲ့ပပကကြီးများတယ် Apple ကပေါ့နော်This accessory may not be supported ဆိုပြီးတော့အားပေးမသွင်းဘူး charger ရောကြိုးရောရှိနေတဲ့သားနဲ့အားပေးမသွင်းဘူးဆိုတော့ဒီနေ့မှာကျွန်တော် iPhone သမားတွေအတွက် first party လောက်ကလည်းဈေးမကြီးဘူး quality ဘိုင်းမှာလည်းစိတ်ချရတယ်ဆိုတော့ third party charging ခေါင်းနဲ့ကြိုးနဲ့အကြောင်းပြောပြချင်တယ်အဲ့ဒါကတော့ဘာမဆိုကထုတ်ထားတဲ့ MFI certified ကြိုးနဲ့အသွင်ခေါင်းတွေပါ Okay ဆိုတော့ MFI ဆိုတာကိုရှင်းပြရမယ် MFI ဆိုတာ made for iPhone iPad iPod ကိုဆိုလိုချင်တာပါ Apple ကနေပြီးတော့ iPhone တွေ iPad တွေ iPod တွေနဲ့တွဲသုံးမှုအတွက်စံချိန်စံညွှန်းကိုက်ညီပါတယ်ဆိုတာကို quality အာမခံပေးထားတဲ့ program အဲ့လိုအလွယ်ပြောလို့ရတယ်အလဲဆုံးပြောမယ်ဆိုလို့ရှိရင် MFI product ဟုတ်မဟုတ် MFI accessory ဟုတ်မဟုတ်ကိုကျွန်တော်တို့ဘူးကွန်မှာကြည့်လိုက်လို့ရတယ်ဘာလို့လဲဆိုတော့ Apple ကသတ်မှတ်ထားတဲ့ packaging standard အရာ MFI ပစ္စည်းဘူးကွန်တိုင်းမှာဒီ label ကမဖြစ်မနေထည့်ပေးရတယ်အဲ့လိုမထည့်လို့ရှိရင် MFI certified မပေးဘူးဆိုတော့ဘာမှမဆို cable တွေ charger တွေမှာ MFI ဟုတ်မဟုတ်သိချင်ရင်ဒီ label လေးပါမပါကိုကြည့်လိုက်လို့ရတယ်ဒီ label ပါတဲ့ version ရှိတယ်ဒီ label မပါတဲ့ version ရှိတယ် Okay ဆိုတော့ MFI ဆိုတဲ့ certification ကိုရဖို့အတွက်ကိုယ့်ရဲ့ဘူးကွန်မှာပေါ့နော် made for iPhone iPad iPod လို့ထည့်လိုက်ရုံနဲ့တော့မပြီးသွားဘူးအဲ့လောက်တော့မလွယ်ဘူးဥပမာအဖြစ်ဗျာ cable တွေမှာဆိုလို့ရှိရင်နော်ဒီ MFI certified cable တွေမှာဆိုလို့ရှိရင် Apple ကနေပြီးတော့ certified လုပ်ထားတဲ့ chipset ကိုဝယ်ပြီးထည့်ထားရတယ်အဲ့လိုထည့်ထားပြီးသား product ကို authorize ဖြစ်ထားတဲ့ set ကနေပြီးတော့ထုတ်ပြီးတော့ sample ကို Apple C ကို testing လုပ်ဖို့အတွက်ပို့ပေးရတယ်အဲ့တို့ကအမျိုးစုံ test လုပ်ကြမယ်ပေါ့နော်အဲ့ဒီ test တွေအကုန်လုံး pass ဖြစ်တယ်ဆိုတော့မှတို့က certify လုပ်ပေးတယ်ဆိုတော့ charger ဘိုင်းမှာကျတော့ဒီလိုမျိုး chips ဘလောက်တုံကြီးရေဆိုတော့ charger ဘိုင်းမှာကျတော့သူက chipset ရေလို့မလို့ဘူးဗျ quality ကောင်းတဲ့ circuit board လိုတယ်အဲ့ဒါဟိုမှာ MFI certified ဖြစ်ပြီးသား cable နဲ့တွဲပြီးတော့ charger set အနေနဲ့ Apple ကိုရှောက်ရမယ်အဲ့လိုရှောက်လိုက်ပြီဆိုလို့ရှိရင် MFI charger အနေနဲ့ဖြစ်သွားတယ်ဒီ cable တွေ charger တွေမှာ Apple certified အနေနဲ့ဘူးမှာရေးထားတယ်တကယ် certified ဟုတ်တာလားမဟုတ်ဘူးလားပေါ့နော်ရှူရှောင်းလားအစ်စ်လားသိချင်တယ်ဆိုလို့ရှိရင် Apple website မှာသွားစစ်ကြည့်လို့ရတယ်ဆိုတော့ Apple website မှာစစ်လို့ရတဲ့လိပ်စာ mfi.apple.com/account/accessory search ဆိုပြီးတော့ကိုယ့်ရဲ့ web browser မှာရိုက်လိုက်ကြားလာတဲ့ search bar မှာဘာမဆိုလို့ရိုက်ထည့်လိုက်အဲ့ဒါဆိုလို့ရှိရင်ဘာမဆိုကနေပြီးတော့ certified ဖြစ်ထားတဲ့ accessory list ကြလာလိမ့်မယ်အဲ့ဒီနည်းနဲ့တကယ် MFI ဟုတ်မဟုတ်ကိုစစ်လို့ရတယ်ဆိုတော့ကျွန်တော်ဒီမှာရှာကြည့်တာကတော့ BMSPD 01 02 03ဆိုတဲ့ model တွေက MFI certified ဖြစ်တယ်လို့ပြောထားတယ်ဆိုလို့ကျွန်တော်ဘာမဆို PD 01 02 03ပေါ့ဆိုဘာမဆိုကတကယ်တမ်းကမြန်မာနိုင်ငံမှာ2021လေးလပိုင်းကလေးက MFI certified ရထားတာဒါဆိုမြန်မာနိုင်ငံမှာပထမအဆုံးပဲပေါ့နော်ဒါပေမဲ့ဒီအတိုင်းပဲဂျားထဲမှာလည်းကျွန်တော်ဗီဒီယိုတွေမလုပ်ဖြစ်တာနဲ့အဲ့ဒီဗီဒီယိုကိုအခုမှလုပ်ဖြစ်တာ Okay ဆိုတော့ကျွန်တော်တို့ပစ္စည်းလေးတွေကိုကြည့်မယ်ဆိုတော့ဒီနေ့မှာကျွန်တော်သဘောအကျဆုံးကဒီဘာမဆို PD 03 Super Nano 20W ဆိုတဲ့ကောင်လေး
ဆိုတော့သူ့ရဲ့ဘူးကွန်လေးကအဲ့လိုလေးပေါ့နော်အဲ့ကောင်က PC လေးပြချာဂျာဒါပေမဲ့တေးပေမဲ့သူအထဲမှာ component တွေအများကြီးထည့်ထားလို့ထင်တယ်နည်းလေးလေးပင်ပင်လေးရှိတယ်သူ့ရဲ့ plastic သားအစား quality တော်တော်ကောင်းတယ်ဆိုတော့ weight ရှိတယ်ဆိုတော့အထဲမှာဂလိုင်းကြီးဖြစ်နေတယ်လို့မျိုးခံစားချက်မျိုးမဖြစ်ဘူးပြသိလားခိုင်ကြည့်လိုက်တာနဲ့ဒါ quality ဆိုတဲ့ခံစားချက်မျိုးကိုခံစားလို့ရတယ်ဆိုတော့အဲ့ဒီကောင်လို့ပဲsize မသေးတဲ့ရိုးရိုး version ပေါ့နော်ဘာမှမဆို PD01 ဆိုတဲ့ကောင်လည်းရှိတယ်20 watt ပဲတော့ size က2ဆလောက်กว่าတယ်ဒါကဘာမှမဆို PD03 ဒါဘာမှမဆို PD01 ဆိုတော့ MFI certified ဖြစ်တဲ့အတွက် iPhone အနေနဲ့အတွက်သုံးလို့အဆင်ပြေပါတယ်ဘာညာအဲ့ဒါကတော့အများကြီးလေပေါ်နေကြမလို့တော့ဘူး over current protection တွေ over temperature protection တွေ short circuit protection တွေအကုန်လုံးပါတယ်ဒီ charger နှစ်ခုစလုံးက20 watt ဖြစ်တဲ့အတွက်နောက်ဆုံးထွက်ထားတဲ့ iPhone တွေအထိကို fast charge လုပ်လို့ရမယ်အဲ့ဒါလည်းမဟုတ်ဘူးကျွန်တော်တို့နောက်ပိုင်း iOS update အသစ်တွေဘာညာရှိလို့ဒီ accessory က this accessory is not supported ဘာညာဖြစ်မှာလဲဒါစိတ်ပူစရာမရှိတော့ဘူးစိတ်ချက်လက်ချသုံးလို့ရသွားပြီ okay နောက်ဆုံးတစ်ခုကကျတော့ BMS PD02 ဆိုတဲ့ကောင်ဒီကောင်က PD fast charging အဲ့ဒါမှ MFI certified ရထားတဲ့ကောင်ပေါ့နော်သူက USB-C to Lightning ပေါ့နော်ဆိုတော့ quality ကတော်တော်ကောင်းတယ်ဗျဒီကျိုးကို sleeve လုပ်ပေးထားတဲ့ဒီ PD သားအစပေါ့နော် original cable အတိုင်းပဲကျိုးရှည်ရလဲ original charger အတိုင်းပဲကျွန်တော်တို့1 meter ရှိတယ်ခေါင်းမှာဘာမဆိုလို့ရေးထားတဲ့တစိမ့်လေးတွေပါတယ်ပေါ့နော်အဲ့ဒီတစိမ့်တွေမှမပါဘူးဆိုလို့ရှိရင်ဒါ Apple cable ပဲလို့တော့ထင်လုံးဝတပုံစံနဲ့ပဲကွက်တီပဲ okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဈေးလေးတွေပြောမယ်ရိုးရိုး size MFI charger ပေါ့နော်ဒီဘာမဆို PD01 က2000ခွဲဘာမဆို PD03 က3200အဲ့ဒါတွေနဲ့တွဲသုံးဖို့အတွက်ဒီ cable ကကြတော့2000ခွဲဆိုတော့ဈေးကွက်ထဲကပေါ်ပေါ်ပဲ cable တွေ charger တွေအဲ့ဒါတွေကိုသုံးမဲ့အစားဒီလို MFI certified ဖြစ်တဲ့ဟာကိုရွေးသုံးဖို့တော့ကျွန်တော်အကြံပေးခြင်းတယ် quality ကလည်း Apple charger တွေအတိုင်းပဲဆိုတော့အဆင်ပြေတယ်အော်ခဏနေမပြီးသေးဘူးဆိုတော့ဒီမလမကုံငင်အထိမှာဒီဘာမဆိုကနေပြီးတော့ promotion လုပ်ထားတာရှိတယ်ဘာမဆို PD01 ကို2100ဘာမဆို PD03 အသေးက28000ဘာမဆို PD02 cable ကို21000အထိဈေးချပေးထားတယ် okay ဆိုတော့ဘာမဆိုမှာကကျွန်တော်အခုပြောလိုက်တဲ့ MFI charger တွေကျိုးတွေအပြင်တခြား quality ကောင်းတဲ့ charger တွေကျိုးတွေလည်းတော့ရှိသေးတယ်ဗျဥပမာအဖြစ်ဒါဆိုလို့ရှိရင်ဒီကောင်အားသွေးတာပြည့်သွားပြီဆိုလို့ရှိရင် auto ဖြတ်ချပေးမယ်ကောင်းဒါကကြတော့ MFI လည်းမသုံးချင်ဘူး quality လည်းမဆိုးဘူးဆိုတော့လိုချင်တဲ့ဆွဲသူတွေအတွက် non MFI 20 watt PD charger ဆိုတော့ဒီကောင်ကကြတော့ရိုးရိုးရှင်းရှင်းချစ်ချစ်သေးသေး PC လေးနဲ့ iPhone ရော Android ရောနှစ်မျိုးလုံးတွင်းလို့ရတဲ့ဒီရှေ့မှာခောက်လို့ရတဲ့ကောင်းပါနော်ဒီကောင်ကကြတော့ iPhone အတွက်လည်း20 watt ထွက်နိုင်တယ် Android အတွက်လည်း QC 3.0 18 watt ထွက်နိုင်တဲ့ကောင်းဒါကကြတော့ဖုန်းလေးလုံးကိုတစ်ပြိုင်တည်းအားသွင်းနိုင်တဲ့ကောင်းဒီကောင်က၄ပေါက်စလုံးကိုတစ်ပြိုင်တည်းသုံးမယ်ဆိုလို့ရှိရင် total 24 watt အထိထွက်ပေးနိုင်တယ်ဆိုတော့ accessory တွေပါညာအားသွင်းမယ်ဆိုရင်အဆင်ပြေတယ်ဗျပို့ပြီးတော့ဒီလေဒီကောင်ခေါင်းလေးခောက်လို့ရတယ်ဒါတော့ကျွန်တော်တို့ခုနကပြသွားတဲ့ charger တွေနဲ့တွဲသုံးလို့ရမယ့်ကြိုးတွေပေါ့နော်ဒီကောင်ဆိုလို့ရှိရင်ဒါ auto cut off Type C to C ကို100 watt အထိသွင်းလို့ရတဲ့ကောင် USB A to C 25 watt အထိရတဲ့ကောင်ဒါ USB A to Lightning 12 watt အထိရတဲ့ကောင်ဒီကောင်ကလည်း USB A to Lightning 12 watt အထိပဲရတယ်ဒါပေမဲ့ခေါင်းကအပါပေါ့နော် Okay ဆိုတော့ဘာမဆိုမှာအားလုံးပဲသိတဲ့အတိုင်းပဲအရင်တုန်းကလည်းကျွန်တော်ဗီဒီယိုတွေလုပ်ထားမှုတဲ့အတိုင်းပဲဒီ charger တွေ cable တွေအပြင် cover တွေမှန်မကွဲတွေ power bank တွေ docking station တွေ earphone တွေ skin တွေအဲ့လိုမျိုး accessory လည်းပေါင်းစုံရှိတယ်ပေါ့နော်ဒါကတော့ကျွန်တော်အရင်သိရင်သိတယ်လို့ဒါနောက်ကြတော့မှဗီဒီယိုတစ်ခုစီနဲ့ကျွန်တော်တက်တက်ထပ်ပြောပေးမယ်ဆိုတော့ခင်ဗျားတို့ရောဒီ Apple charger တွေကျိုးတွေနဲ့ပတ်သက်ပြီးတော့ဘယ်လို coin တက်ဖူးလဲဘယ်လိုအဆင်မပြေတာလေးတွေကြုံဘူးလဲဒါမှမဟုတ်ဘာမဆိုရဲ့ MFI product တွေကိုသုံးနေတဲ့သူတွေရောရှိနေပြီလားရှိနေပြီဆိုလို့ရှိရင်လည်းခင်ဗျားတို့ရဲ့အတွေ့အကြုံလေးတွေကိုလည်းအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိခုံသွားလို့ရပါတယ်ဟောပြီးတော့ဒီနေ့ကျွန်တော်ပြသွားတဲ့ product တွေအကုန်လုံးပေါ့နော်ဒီ MFI certified product တွေရော certified မဟုတ်တဲ့ product တွေရောဒီဘာမဆိုရဲ့ accessories တွေကိုဝယ်လို့ရနိုင်မဲ့ site တွေကိုလည်းကျွန်တော် description ထဲမှာ list လေးထည့်ပေးထားပါတယ် okay နောက်နေ့မှတွေ့တာပေါ့